ပြန်လို့မင်္ဂလာပါကျွန်တော်တို့ Fighter Entertainment အစီအစဉ်ပုံမှန်တစ်နဲ့ရွှေကပင်းဖြစ်ပါတယ်ကျွန်တော်ဒီနေ့တစ်ဆက်ပေးရှင်နဲ့ကိုလေးက17ရက်နေ့ညပေါ့နော်ကျွန်တော်တို့မလေးရှား Fighter ကို Blue Sign ပွဲစတာနဲ့ Blue Sign တီးပြီးတော့ပထမချိန်မှာလည်းအလဲထိုးသွားခဲ့တယ်ကျွန်တော်ဟိနေပွဲလေးပဲဖြစ်ပါတယ်ဆိုတော့အခုဟိနဲ့မလေး Fighter တွေတွေ့ဆုံတဲ့ပွဲလေးကိုကျွန်တော်တို့ချက်လို့တူကြည့်လိုက်အောင်ในการประกวดประดาคนខ្មែរဒါတော့မလေးမွေထိုင်းသမားနော်မလေးတွေလေမွေထိုင်းတော်လေးကိုသိကြည့်နေကြတယ်round front စပါပြီမလေးတွေလည်းတရုတ်ရုပ်တွေနော်ကိုစားနဲ့ဆော့ဟဲနေမလေးဖိုက်တာတော့ပုံမြဖြူနေနော်ဆော့ဟဲနေတာပုံမြနေနဲ့တန်းနဲ့ဆော့ဟဲနေကိုရီကိတကန်နဲ့ဒီဖက်လည်း push ကိတကန်နော်ကိုစားနဲ့ဆော့ဟဲနေ blue sign တီဗီကိုဝင်တော့တာပဲနော်ကိုရီကိတကန်နဲ့ဆော့ဟဲနေဆိုတော့လူကိတကန်နဲ့ဆော့ဟဲနေထောင်နေကြတယ်နေရှင်နေတာလေဆော့ဟဲနေတော်တော်ဖိအားပေးနေနော်မလေးဖိုက်တော့ဒီဖိုက်တာလေဒူးရနေနေနော်သူ့ဒူးနေတဲ့မလေးဖိုက်တာဆိုနေနေရှင်နေတာရတယ်မလေးဖိုက်တာpush ကိတကန်နဲ့ဆော့ဟဲနေโอ้โซเฮนี่ป่าวช่วยดูอย่างนี้ใจจะไม่ไปแล้วป่าวตัวก็เนาะโซเฮนี่ก็เลยตีช่วยโซเฮนี่ตรงนี้ใจเลยช่วยโซเฮนี่ตรงนี้ใจเลยโซเฮนี่รีไฟดับมูนี่เนาะตรงนี้ใจเลยโซเฮนี่ဒီနေတာတဲ့တော်နေအိုးကဲကြိုင်အိုးပိုးစားနဲ့ blue sign တီးရောနော်မောက်ဝင်လေးခိုက်တာစီဝဲနော်អយយមកដៃចាមកកែងមាញ់រឹងធ្គាមតែសុំសម្លេងតែដៃឲ្យផានិតមួយមកអូកំពុងតែសម្រួលដល់បើកន្លងនេះហ្វេតភាពဖြូတွေပါလမ်းငုံနေနော်ព្រោះថាចូលកែងបាញ់មិនធ្ងន់ណាស់នេះបើបោះជង្គង់ផលរបស់ផានិតកន្លែងនេះឈូសមកកែងមួយនេះពេញមួយទៀតនេះបោះជង្គង់ពេញប្រាក់ត្រាពីម៉ាឡេស៊ីក៏មិនធម្មតាដែរបាទវានេះတိုက်သေးတယ်မនេះခွိုက်တာလေកែងរបស់ផានិតធ្ងន់ដែរនេះលឹបចង់ឆាបមួយនេះមួយកែងនេះលេងហើយបាទម៉ង់ដូចស្រុបបាទដៃប៉ះដៃតោះណៃយាយတော့បាទប្រខាន់ពុសិឡាទៅពេញโอเคเนาะဒါတော့17ရက်နေ့ညကကျွန်တော်မလေးဖိုက်တာကိုပွဲစားနဲ့ဘလူးထားထားတဲ့ဘလူးစိုင်းတီးကိုအလေးထုတ်နိုင်သွားခဲ့ဆွဲဟိနေပွဲလေးပဲဖြစ်ပါဆိုတော့ဆုံးကြည့်ပြီးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်ဘလူးစိတ်ဝင်စားတဲ့လုပ်ဖို့ကောင်းတွေကိုနေ့စဉ်နဲ့ပုံမှန်ဆက်ပြီးတော့ကျွန်တော် YouTube channel လေး subscribe လုပ်နေ subscribe လုပ်သွားပြီးကြပါเนาะအားလုံးကျေးဇူးတင်ပါတယ်